驾驶二点塔山，一点吧，一点，我不要再一点了，我不要一点，六驾驶二点塔山，八点吧，下面，六驾驶二点塔山，
ချစ်ကြည်ရေးဆိုတာဒါတာတာကြီးอ่ะတော်တော်ရှိရမယ်တာတာတော့လုပ်ပါအေးနေဟောင်းမဟောင်းဟောင်းဂျူနီစီလန်ကွာလားဘာနဲ့တော့ပြန်မပြည့်တော့ဘာလဲဘာလဲဘာကဲတော့တာတာတော်တော်ကြီးတယ်နော်ချစ်ကြည်ရေးဖွဲ့အယုတ်ကနားရဝမ်းဆွေဝမ်းဆွေကျူဇူကြဆို王翠就如家里亲戚也会有个啦我啦哈啦的名字哪里呢王翠就如家里都完了可能你也该到那个房间拿进去拿进去拿到外面吧这里过来阿拉的一个妈妈过来阿拉没有我的妈妈家有家里没有母可怜没有母可怜我没有နိုင်ငံရေးအကျဉ်းသားတွေလွတ်တော်မယ်ဆိုကြက်တနာအလုံးပြည်လဲဖို့ပဲအဲဒီလိုလို့ပါမင်းတို့ကလည်းဩဒုက္ခစတယ်နော်ဟဲ့ဟောနိုင်ငံရေးအကျဉ်းသားတွေလွတ်တော်မယ်ဆိုကြက်တနာအလုံးပြည်လဲဖို့ပဲကြက်တနာအလုံးပြည်လဲဖို့ပဲနိုင်ငံရေးအကျဉ်းသားတွေလွတ်တော်မယ်ငါပြောတော့မိမကြီးအဲ့လိုပြောပြကြက်တနာအလုံးပြည်လဲဖို့ပဲရတယ်ကျွန်တော်ကရင်းဆိုရင်ရင်းပါတယ်အန်ဒီလိုပဲပေါ့နော်ဟေးဘာလို့တော့မိမလေးရင်းလိုက်ပါအဲကျန်တာပြေလည်ပြီးရောဘာလို့စိတ်စိတ်ပေါ်မှာကြွေကြွေဟဲ့ဒီလေးလေးဒီရဘဲကလားဒီလူလေးကလားဒီလေးလေးကဘဲကလားဒီလူလေးကလားဒီလေးလေးကိုဘယ်မှာမွေးဒီလူလေးကမွေးဒီလေးလေးကိုဘယ်မှာမွေးဒီလူလေးကမွေးဒီလေးလေးနဲ့ဒီလူပါအသာရပါအသာရပါဒီလေးလေးနဲ့ဒီလူပါဒီဘက်ကိုကျွန်တော်ဗာပဲပြောဆုတောင်းပြီးတော့ပြန်ပြီးတော့ကျွန်တော်ဆုတောင်းပြီးရက်တာပြန်ဖို့အာဆုတောင်းပြန်တာပြန်ဖို့ပါဟုတ်ပါခုလိုမျိုးကျွန်တော်တို့ဆုတွေအသီးသီးချရတဲ့ပုဂ္ဂိုလ်အသီးသီးတွေရဲ့အိမ်တိုင်းတိုင်းလှုပ်ရင်စိတ်တစ်ခိုင်တစ်ခိုင်ပြုတ်ကြပါစေကောင်းတယ်ဗျာကောင်းတယ်ဗျာဟုတ်ပါအိမ်တော်ဖေးမိဖို့ကြောင့်လည်းမှရှိတဲ့စနွင်းစားရဟာဖြစ်ဘယင်းဗရမယာကြီးဖြစ်ကြပါစေကောင်းလိုက်ပါဗျာဟုတ်တယ်ဗျာအိမ်တော်ဖေးရင်ချိုးစင်ကြီးရဲ့အောက်မှာရှိတဲ့ကြောက်ချက်ကြီးဟာဖြစ်ဟုတ်ကဲ့ပါကြော်လေးဆက်ကြော်လေးအရင်တော့ကျော်ကျော်ကြီးကဘုမစိန်တိုင်းတိုင်းအိတ်တိုင်းတိုင်းတော့စိန်တိုင်းတိုင်းလေခဏခဏလေးခဏလေးလိုနေတာဟိုကလေဒီကာယနဲ့ကာယကြော်လေးဟုတ်ကဲ့ဟုတ်ကဲ့ပါစနေစားဆိုတော့ပြည်အိတ်တိုင်းလှုပ်တိုင်းစိန်တိုင်းပြုတ်ကြပါစေဒါကာယတိုက်ဒီလိုတော့လည်းမရှိရတဲ့စနွင်းစားလေးဟာပြည်ပရင်းပရမညာဖြစ်ကြပါစေဗျာဒါလည်းမှန်နေဒါအိမ်တော်ပြည်ရင်ချိုးတဲ့စင်ကြီးရဲ့အောက်မှာရှိတဲ့ကြောက်ချက်ကြီးဟာပြည်အချက်ကြီးဟာပြည်ဟာပြည်လေကြောက်ဟဲ့ဟုတ်တယ်လေဆက်ပြောလေပြောပါဟာကြောက်ချက်ကြီးဟာပြည်ခါရံကဲအောင်ပြောငမောင်းလက်ကကြီးလို့ဖြစ်ကြပါစေဗျာမင်းသမီးဦးမုံရွှေကြီးကဟာတော့ပူလာတော့သူ့ကိုတသိမ့်ဟာတေတော့တဲ့သူ့ကိုတူလို့ရဲဟာဟဲ့ဟောစကားလိုက်ဟာဒီမှာလဲဆွေတော်ဝေလာပြန်ပြီဟေးဖတ်ပြလို့ဒီနဲ့ဆွေစုံရအမှုပညာရှင်ယူရှင်တော်သာဝနာခေါ်ကိုတူရအတွက်မြန်မာနိုင်ငံလုံးမှာရှိကြတဲ့အခါစအဖွဲ့အချင်းဦးစီးဌာနနေပြီးတော့မင်းတို့တစ်ထောင်သိန်းပေါင်းတစ်ထောင်လုံးမဟုတ်ဘူးသိန်းစိန်ထောင်တစ်ထောင်လုံးအဲ့ဒီလိုတော့မလုပ်ရဘူးကျွန်တော်တို့ကပ
你当初谁写啊？我耶，你当初谁写啊？你当初谁说的？这个人哪怕的，是一龙王没，你牛王没，把票拿掉。冇话皮头嘛多输呀？嘿，唔理，那是皮两头嘛多呀？皮皮皮啊！你皮头。
ဒီတော့ကျွန်တော်တက်ကောက်ဖြစ်တယ်အဲ့ဒီအချိန်မှာတရုတ်က
ကိုယ်စလေးကြီးကတွတ်တော်ကိုယ်စလေးကဖြောင်းကြတယ်။ဘာပဲလဲတော့ဘွာတဲ့ဒီမိုကရေစီကြီးနဲ့မဲခွဲဆုံးပြတာပဲတဲ့။မိဘဖြစ်လို့စိတ်ဆိုးတင်တာလေ။တိတ်ပါလို့စိတ်ဆိုးကလေးရှိရှိလို့လား။ဟမ်ရှိတယ်အဲ့တော့ဒီလိုမျိုးရှိနေတယ်တို့ဆောင်ထဲမှာတော့ရှိတယ်လက်တော်မသိဘူးဒီလိုမျိုးမသိလို့မေးတာနော်အဲ့တော့မိဘလို့စိတ်ဆိုးတာလေအဲ့ဒီအချိန်မှာအိန္ဒိယထွက်တော်မှာကျဘာပြောတယ်မှာဘာပြောတော့ငါတို့မဲပေးပိုင်ွင့်ရှိတာ၃ရက်ရှိတာဘာဖြစ်လို့ဒီဗမာထွက်တော်ကိုလားမဲအချိန်ထွက်130ရသွားတယ်ဆိုတာငါနားမလည်ဘူးဖြစ်နေတာကဘာမီးအတိတ်ကမညှိုးသေးဘူးဗမာတွေအိယာကလို့ကြပါတော့အပိသာဆိုပြီးဘုမပွေးလေးစီကိုဒီမိုကရေစီအများဘုတ်အုပ်ချုပ်ပြီးမယားချောချောယူပါလုပ်လို့ဘူးဒီနေ့ခစ်ပြောင်းရဆိုရင်ဟုတ်ကဲ့ပါတို့ယတိရှိတော်မနိယရနာစီတီးတယ်လို့ကဝိဆရာအညီမိမှတ်ချက်ပွေးညာပါတော့အမိဗမာပြည်ကြီးဇက်ွယ်ရှင်းနေအောင်ကဲ့တီးလေးဒီရဲ့ဗဇမ်းမဂဇင်းဆိုတာဖွင့်မယ်ခင်ဗျာရှားမယ
တမဒီလာကတော်တော်မူဟာဟာသာမီဘီအေးဘီရသာမီရထာတမဒီကမီရထာတမဒီကမီရထာတမဒီကမီရထာတော်တော်ချာသာမဲ့ကျော်ပြီးတနိုင်းဆိုဝင်မဲ့ကျော်ပြီးကိုချက်ချင်းဝင်မဲ့ကျော်ဒီနေ့လုံးတော့တယ်တမဒီရထာAmerica. I believe that you're doing But I make it here your day And you can't look out of the low side ဒီကောလေးမိနေတယ်တိုင်းနာလုံးမိနေတာအဲ့ဒါနိုင်ငံကြားဟာတွေ့ပဲဒီလက်တော့ဒိုကမမှုဘူးဘုရားရဲ့တန်ဆင်းမီရဆင်းမီညမပီရလျက်ဆင်းမီညမပီရလျက်ဆင်းမီညမပီရလျက်ဆင်းမီညဆိုလေထိထိလင်းနဲ့နေဆိုလေထိထိလင်းနဲ့တနေ့လုံးထိထိလင်းနဲ့ဒီပြီးတော့လျက်ဆင်းမီနွားမမကြီးအကုန်လုံးပေါ်တာဆွဲရစလုံးကမနိုင်ဖွေနာတယ်ရာနေနေပါလေစလုံးကမနိုင်စလုံးကမနိုင်ရာနေနေပါရာနေနေပါဘဘကြီးရဲ့ကြည့်လို့ပါဦးရုပ်ရှင်စင်စားတွေဖြစ်နေလို့အချက်ခံမယ်နောက်ကံကလောင်းမကြမ်းမြူးစီမကြမ်းစပ်ပူရီမကြမ်းအကုန်လုံးကျက်နေတယ်ဗျာလေးပါမကြံလူကြီးပါမကြံခိုးကြီးပါမကြံစိတ်ကားကဘာပါမကြံဈေးတွေပါမကြံချောင်းရပြီညော